ကလေးနှစ်ယောက်မွေးပြီးမှတဖန်ပြန်ပေါ်လာကအင်တာဗျူးဖြေသွားတဲ့စကားတွေကြောင့်ဝေဖန်ခံနေရတဲ့တင်စားနယ်ဝင်းတင်စားနယ်ဝင်းဟာအိမ်အောင်ကြပြီးတဲ့ကအမှုပညာလောကမှပျောက်သွားတဲ့တရုတ်ဆောင်မင်းသမီးတဦးဖြစ်ပါတယ်။သူမဟာအင်တာဗျူးမှာသူမရဲ့ယောက်ျားနဲ့တွေ့ဆုံခဲ့ပုံကိုအခုလိုပဲပြောပြလာခဲ့ပါတယ်။လူတယောက်ကိုတွေ့လိုက်တာနဲ့အယမ်းရင်ခုန်ပြီးအယမ်းချစ်သွားတယ်ဆိုရင်ဒါကဖူးစာအစစ်မဟုတ်ဘူးလို့ပြောတယ်။ကိုကကြတော့သူ့ကိုစတွေ့လိုက်တဲ့အချိန်မှာကိုရဲ့အဖေကိုတွေ့လိုက်ရတယ်လို့မျိုးစိတ်ကအယမ်းအေးချမ်းသွားတာ။ဆိုတော့ဖူးစာမှန်တယ်လို့ပဲပြောရမှာပေါ့။လို့ဆိုလာခဲ့ပါတဲ့တရုတ်ဆောင်တင်စားနယ်ဝင်းဟာအခုရောကြားဖြစ်သူအိမ်အောင်မကြခင်မှာအဆိုတော်ရဲရင်အောင်နဲ့တွဲခဲ့ပါသေးတယ်။အခုအင်တာဗျူးရဲ့အဖြေကြောင့်ရဲရင်အောင်ရဲ့ပရိသတ်များဟာဒေါသထွက်နေကြပြီးအောက်ပါအတိုင်းမှတ်ချက်အမျိုးမျိုးပေးသွားခဲ့ကြပါတယ်။ပရိသတ်တယောက်ရဲ့ပြောကြားချက်တရုတ်ဆောင်ပေါက်ဆဘတုံညမှာနာမည်ကြီးကျင်လို့ရဲရင်အောင်နဲ့တွဲတယ်။နောက်ပိုင်းတထေးခရိုနီကစပွန်ဆာပေးတော့အခရိုနီရွေးပြီးရဲရင်အောင်ကိုအသေးခွဲထားခဲ့တယ်။ဘာကိုအဖေနဲ့တူပြီးအရန်အေးချမ်းပါတယ်လဲပတ်။ဆန်မတ်လို့ယူလာလို့ဒဲပြောလိုက်ပေါ့လို့ပြောထားပြီးတချို့သူတွေကအဖေနဲ့တူရင်ထိုင်ပြီးရှိခိုးလိုက်ပေါ့ဘာလို့ယောက်ျားတော်လိုက်တာလဲဆိုပြီးအမျိုးမျိုးပြောဆိုသွားခဲ့ကြပါတယ်။ပရိသတ်တို့ကဘလို့မြင်ကြလဲကိုယ့်ရဲ့ထင်မြင်ချက်လေးတွေကိုမှန်သွားခဲ့ကြပါဦး။